မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာပေါ့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းဆောင်လေးကိုတီးခဲ့ပေးပါအောင်ခင်ဗျာအာဆီယံသည်မြန်မာပြည်ရှိအာဏာယူယောဂါကိုကူစားနိုင်ရန်အချက်၅ချက်ပါကုထုံးကိုချပြခဲ့တော်လဲတနစ်ကျော်ကြာလာသည့်အထိဆေးတဖုံပင်ဖော်ဆက်နိုင်ခြင်းမရှိဖြစ်လာ၍အရှက်တကွဲဖြစ်လာခဲ့ရသည်ထို့အတွက်လာမည့်မေလ၅ရက်နေ့တွင်အွန်လိုင်းမှတစ်ဆင့်ပြုလုပ်မည်အဖွဲ့ဝင်နိုင်ငံများ၏နိုင်ငံခြားရေးဝန်ကြီးများအစည်းအဝေးတွင်အာဆီယံအနေဖြင့်အမျိုးသားညီညွတ်ရေးအစိုးရနှင့်လူ့သဘောထိတွေ့ဆက်ဆံသွားရန်မလေးရှားနိုင်ငံခြားရေးဝန်ကြီးစိုက်ဖိုဒင်အဘဒူလာကအဆိုပြုမည်ဖြစ်ကြောင်းနောက်ထပ်ထိရောက်မည့်စေညွန်ကိုထုတ်ဖော်ပြောဆိုလာခဲ့သည်အဓိကအားဖြင့်နိုင်ငံအတွင်းအချက်အဲများနှင့်ရင်ဆိုင်နေရသူများအတွက်လူသားချင်းစာနာထောက်ထားသည့်အကူအညီများပေးနိုင်ရေးအတွက်နည်းလမ်းများရှာကြံနိုင်ဖို့ပင်ဖြစ်သည်ဟုဆိုသည်လက်ရှိတွင်အာဆီယံသည်အထူးတန်တမန်နှုတ်ဦးအားခန့်အပ်ပြီးကြိုးပမ်းခဲ့တော်လဲအရာမထင်ကြောင်းထောက်ပြခဲ့သည်အာဆီယံနိုင်ငံများတွင် NGO များရှိထားပြီးဖြစ်၍ထိုအဖွဲ့အစည်းများမှတဆင့်အကူအညီများပေးရန်အသင့်ရှိနေကြတော်လဲမိတို့မိပုံစနစ်တကျနှင့်ထိထိရောက်ရောက်အကူအညီပေးနိုင်မည်ရန်တရားတစ်ခုတိဆောက်ရန်ဆောင်ဆိုင်နေကြသေးဖြစ်သည်ဟုလည်းသတင်းစာရှင်းလင်းပွဲတွင်ပြောကြားခဲ့သည်စစ်အာဏာသိမ်းအဖွဲ့၏ဟန်တားမှုများကြောင့်အလုံးမဖြစ်ခဲ့သောအာဆီယံထူးတန်တမန်နှစ်ဦး၏အတွေ့အကြုံများကိုမူတည်ပြီးမိမိတို့ထူးတန်တမန်၏အနေအထားနှင့်လုပ်ငန်းဆောင်ရွက်နိုင်မှုအတိုင်းအတာကိုခိုင်မာအောင်ဖန်တီးပေးရန်လိုသည်ဟုဆိုသည်အာဏာသိမ်းအဖွဲ့သည်အာဆီယံကူထုံးကြီး၅ချက်တွင်အဓိကဖြစ်သည့်အကြမ်းဖက်မှုများရပ်တန့်ရေးကိုလှည့်လျူရှုခဲ့သည်မှာကြာမြင့်ခဲ့ရုံမကယခုအခါပြောင်ပြောင်တင်းတင်းပင်ပြည်သူစစ်များအားလက်နက်တက်ဆင့်ပေးမည်ဆိုက၎င်းတို့၏အကြမ်းဖက်လုပ်ရများကိုအရှိန်မြင့်တစ်ထက်မြင့်တင်လာခဲ့ပြီဖြစ်သဖြင့်၎င်းတို့အပေါ်နိုင်ငံတကာ၏ထောက်ခံမှုများကကြာဆင့်တစ်ထက်ကြာဆင့်လိုက်လာနေပြီဖြစ်သည်။လာမည့်အမေရိကန်အာဆီယံထိပ်သီးအစည်းအဝေးတွင်လည်းသမ္မတဂျိုးဘိုင်ဒန်သည်ယခုလောက်နှင့်မလုံလောက်တော့ဟုဆိုကပို၍တင်းတင်းမာမာဆက်ဆံရန်တိုက်တွန်းလာဦးမည်လည်းဖြစ်သည်။အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ဝင်များစုသည်ပြီးခဲ့သည့်၅နှစ်အုပ်ချုပ်ရေးကာလအတွင်းထဲထဲဝင်ဝင်ပါဝင်ခွင့်မရခဲ့တော့လေ။ယခုအခါနိုင်ငံတကာကလေးစားရလောက်ပြီးတူတူတန်တန်အစိုးရမျိုးဖွဲ့စည်းနိုင်ခဲ့သည့်အထိစွမ်းဆောင်နိုင်ခဲ့ပြီဆိုသောအချက်ကိုတော့မလေးစားဘဲနေ၍မရပေ။ချို့ယွင်းချက်ဆိုသည်မှာရှိတန်သလောက်ရှိနေအောင်မည်ဖြစ်တော်လဲ။အားလုံးကိုခြုံကြည့်လျင်အောင်မြင်သည်ဟုဆိုရမည်သာဖြစ်သည်။ယခုအခါအာနာသိန်းအဖွဲ့သည်ပြည်သူများအပေါ်ရန်သူဖြစ်သောဘောထားကလူမဆန်အောင်ရက်ဆက်စွာပြုတ်မူလာကြသည်နှင့်အမျှမိမိတို့၏အသည့်စိတ်ကိုပြင်းထန်စွာထိုးနှက်ခြင်းခံလာကြရသည့်ပြည်သူရဲတပ်ဖွဲ့ဝင်များနှင့်စစ်သည်များသည်တဖွဲ့ဖွဲ့နှင့်ပြည်သူဘက်သို့ခိုးလုံလာနေကြသည်ထို့သောခိုးလုံလာခြင်းသို့အများပြားရှိနေသည့်အတွက်မိမိတို့နှင့်ဆက်သွယ်ကြပါယံပြည်သူရင်ခွင်အဖွဲ့တာဝန်ရှိသူတို့က BBC ကိုပြောခဲ့သောသတင်းကိုလည်းဖတ်ရှုခဲ့ရသည် NUG သည်ဒေါ်လာရေးအတွက်လက်နက်ဝယ်ယူစုဆောင်းပေးရခြင်းခိုးလုံလာသူများအတွက်ထောက်ပံ့ခြင်းများပေးရခြင်းဒုက္ခသည်များအတွက်လူမှုရေးအကူအညီများပေးရခြင်းများအတွက်ရမောင်ဝင်များလိုအပ်တဲ့ထက်လိုအပ်နေသည်လက်ရှိတွင်ပြည်သူများအဖို့ကမိမိတို့၏အနာဂတ်ပျောက်ဆုံးလို့မတက်ဖြစ်လာနေသဖြင့်တော်လန်ရေးကြီးအမြန်အောင်မြင်ရန်ရမောင်ဝင်ကိုရခိုင်ကထက်ပို၍ထဲ့ဝင်လှူဒန်းနေကြပြီဖြစ်သည်ပြည်သူတို့၏ခုခံတော်လန်စေမုတ်ချအောင်ရမည်